မင်္ဂလာပါခင်ဗျာအနာသိမ့်ပြီး6လကျော်ကြာလာတဲ့အချိန်မှာစစ်ကောင်းဆောင်တွေကတက်တွဲမှာပုံစံမျိုးစုံနဲ့တင်းကျပ်ထားတယ်လို့ကြားသိနေရပါတယ်ဒီလိုတင်းကျပ်မှုတွေကြားကနေအနာဖီဇန်ရေးလှုပ်ရှားမှုစီဒီအမ်မှာတက်မတော်သားတွေနောက်ထပ်ပါဝင်လာမဲ့အခြေအနေနဲ့ပြည်သူ့ဘက်ရပ်တည်ပြီးဒီလိုပူးပေါင်းလာမှုတွေကတော်လှန်ရေးအောင်မြင်မှုအတွက်ဘယ်လောက်အရေးပါသလဲဆိုတာကိုစီဒီအမ်မှာပါဝင်နေတဲ့ဗိုလ်ကြီးညီတူတာကိုဆက်သွယ်မေးမြန်းထားပါတယ်ဘုန်းကြီးတို့ကမြဒီနောက်ထပ် CRM ထောက်ဝင်လာမဲ့တက်မတော်သားတွေရှိနေတယ်လို့ကျွန်တော်တို့ကြားသိရပါတယ်ဘုန်းကြီးအဲ့ဒီအခြေအနေကိုပထမဆုံးသိပြရစီခင်ဗျာဟုတ်ကဲ့ဗျဒီယာနဲ့ချီတဲ့သူတွေရဲ့ဒီအကြံဉာဏ်တောင်းမှုတွေတိုင်ပင်မှုတွေတော့ကျွန်တော်တို့ရထားပါတယ်ဆိုတော့ဒီအခြေအနေကတော့ဒါတဖြည်းဖြည်းနဲ့ဟိုကောင်းလာတဲ့သဘောပါပဲခင်ဗျာဟုတ်ကဲ့အရေးတွက်အားဖြင့်ဘယ်လောက်ရှိလဲခင်ဗျာကျွန်တော်အရေးတွက်ဒီ900လောက်ထိရှိနေတယ်ဒါကျွန်တော်တို့လက်တလောမှာကိုကျွန်တော်တို့သိထားတယ်အမနာမျိုးပြ။ဒါဆိုရင်တော့ရေတွက်အဖြစ်တော်တော်များတယ်လို့ပြောလို့ရတာပေါ့လေ။ဆိုတော့သူတို့အားလုံးကစစ်တီတွေကြီးပဲလားခင်ဗျ။အရာရှိဆိုရင်ရောဘယ်အဆင့်တွေထိပါမလဲ။အရာရှိကတော့ဒီပုံမူကြီး level တွေထိပါပါတယ်။ဟုတ်ကဲ့။ဒါဆိုရင်ဘွေးတို့ဆက်သွယ်လာတာတော့မှပဲ900လောက်ရှိနေတာဆိုတော့ဘလို့အချင်းတွေကြောင့်သူတို့တွေကဒီလောက်တောင်တက်ကိုစွန့်ခွာခြင်းနေကြရလဲခင်ဗျ။ဘာကြောင့်လဲဆိုတော့ဗျ။အဲမှာဒီတက်ထဲမှာကလုံးဝဟိုလောင်ပိတ်ထားတာ။ဆိုတော့ပုံမှန်ထောင်တစ်ခုလိုပဲထားထားတာအဲ့ဒီရဲ့စိတ်ခံစားမှုစိတ်ကျဉ်ချက်မှုကလည်းတပိုင်းပါတယ်နောက်တစ်ခုကကျတော့ဒီတက်တွင်းမှာမညီမျှမှုတွေဒါတွေကရှေ့ကလေးကနေပြီးတော့ဟိုခံစားနေရတာပေါ့ပုံမှန်ဒီတက်တွင်းမှာကျွန်တော်တစ်နှစ်ကို1900လောက်ကပြေးနေကြတယ်ဆိုတော့အခါကျတော့ဒါပုံမှန်ဒီကျွန်တော်တို့မနေကျွန်တော်တို့ပြေးကြတဲ့သူတွေရဲ့အရှိန်အတွက်ဖြစ်တယ်အဲ့တော့အခုလက်ရှိအနေထားမှာပြည်သူတွေကလည်းလက်မခံတော့ဘူးဒါပြင်ဒီမမျှတမှုတွေဟလာပြန်စစ်သားတယောက်ရဲ့ကုန်တိတ်ခါတွေမရှိတော့ဆိုတော့အထင်းမှရှိနေစစ်သားတွေကလုံးဝဟိုနားလည်ကြသူတကယ်ထွက်လာတဲ့သူတွေကိုစစ်ပြီးဆိုတာမျိုးမတတ်မှတ်တော့ဘူးအရင်တော့ဆိုတော့စစ်ပြီးဟုတ်တယ်သူကမနေကျွန်လို့စစ်ပြီးတာတတ်တတ်ဒါပေမဲ့ဒီအချိန်မှာကပြည်သူကိုအနိုင်ကျင့်နေတဲ့တပ်မှမနေချင်တဲ့အတွက်ပြည်သူကဝင်လို့ထွက်လာအဲ့တော့ထွက်လာတဲ့သူတွေကိုပြည်သူတွေကလည်းအသိမှတ်ပြည်တယ်အဲ့ဒီခါမှာစစ်သားချင်းရဲ့တပ်ကကွာလာတယ်အဲ့ဒီခါမှာတကယ်စစ်သားပြည်သားချင်းတဲ့သူတွေကအထင်းမှမပြောတော့အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ခုနပြောတဲ့ဒီပမာဏတွေဟာထွက်ဖို့အတွက်စိုင်းပြင်းနေကြတာဖြစ်ပါတယ်။ဟုတ်ကဲ့ပါ။အခုဆိုလို့ရှိရင်တက်ထဲမှာရှိနေတဲ့သူတွေထွက်ခွင့်မရအောင်လို့စစ်ကောင်စီဘက်ကဘလောက်တောင်တင်းကျပ်ထားလဲခင်ဗျ။ဟုတ်ကဲ့ဗျ။ဒီတင်းကျပ်မှုတွေကတော့ပုံမှန်အဖြစ်ဒီငကိုတွေကတင်းကျပ်ထားတဲ့ကိစ္စတွေပါပဲ။ဥပမာကိုဗစ်အကြောင်းပြပြီးတော့မှတက်တွင်းတက်ပြင်းထွက်ခွင့်ကိုလုံးဝပိတ်လိုက်တာမျိုးနော်။နောက်တစ်ခါကျွန်တော်တို့ဒီတောင်ဝင်တွေနဲ့ထွက်လို့ရှိရင်လည်းဒီအစုဖွဲ့တွေကိုတစ်ဖွဲ့နဲ့တစ်ဖွဲ့ပြန်ပြီးတော့မှဟလာတရင်ပုံနိုင်အောင်လို့ပေါင်းပြီးတော့မှစုဖွဲ့တာမျိုးတွေဒီလိုပုံစံမျိုးတွေနဲ့သွားနေကြတာရှိပါတယ်ဒီတော့စကားကြတော့အထဲမှာဟိုထွက်ချင်တဲ့သူတွေကလုံးဝထွက်လို့မရဘူးဥပမာဆိုရင်တချို့သောနေရာတွေမှာဆိုရင်ကျွန်တော်တို့တနေရာတွေကနေပြီးတော့မှယာနဲ့ချီပြီးတော့ဟိုထွက်ဖို့လောက်ထိလူတွေကပြင်းပြနေကြတယ်ဒါပေမဲ့သူတို့ထွက်ဖို့အတွက်ဟလာသူတို့ဒီတဝင်းတွေကထွက်ဖို့တော့မှဟလာဒီမိုင်နဲ့ချီပြီးတော့မှကျင်တယ်မိုင်ပေါင်းများစွာကျင်တဲ့နေရာအဆောင်တွေရှိပါတယ်အဲ့တော့ကျွန်တော်တို့ဒီတိုင်မြင်ထားမှုတွေပေါ့နော်တိုင်ကျွန်တော်တို့စီကိုဒါလာရောက်တိုင်မြင်တဲ့ဟာတွေကျွန်တော်အများကြီးရတယ်တိုးတော့သူတို့မှာထွက်ဖို့တော့မှခက်ခဲတယ်ထွက်ပြီးပြီဆိုရင်သူတို့အချိန်တစ်ခုအတွင်းမှာသူတို့ဒီလွမြောက်တဲ့နေရာကိုရောက်သွားနိုင်ဖို့ဒီလေခက်ခဲနေတဲ့အနေဒါဖြစ်ပါဆိုတော့အကယ်၍ဒီ energy ကနေပြီးတော့တစုံတရာကူညီပေးနိုင်ခဲ့တာတော့လကောင်းဒါမှမဟုတ်ရှင်လဲဒါ TD ခေါ်တဲ့အခါမျိုးမှာသူ့လူကိုယ်လူရောရှက်သွားတဲ့အခါမှာတော့အဲ့ဒီလူတွေကအလွယ်တကူထွက်လို့ရနိုင်မယ့်အနေထားမျိုးခင်ဗျဒါဆိုရင်သူတို့တွေထွက်ခွင့်ရအောင် NUG မြို့သားညညရေးအစိုးရအနေနဲ့ပဲဖြစ်ဖြစ်ပြည်သူလူထုကပဲဖြစ်ဖြစ်ဘာတွေကူညီပေးဖို့လိုအပ်မလဲခင်ဗျာအကြီးကတော့လုံခြုံရေးအကူအညီပဲခင်ဗျာဘာကြောင့်လဲဆိုတော့ထွက်လာလိုက်ရုံနဲ့မပြေဘူးခင်ဗျာထွက်လာလိုက်ပြီးဆိုရင်ဘယ်နေရာမှာဆက်ပြီးတော့မှဒါရက်ထီရမလဲပြန်ပြီးတော့မှလုပ်အောင်လဲဆိုအချိန်တစ်ခုရှိတာပေါ့ခင်ဗျာနော်ပြီးတော့ပူဆိုးတာဒီစစ်သားတွေဒီနေသူတို့ရဲ့ဒီအချက်လက်တွေတော့ငါကဒီမိသားစုရဲ့ဟလာနေရာလိစားရီကအကုန်လုံးကဒီစစ်ကောင်စီစီမှာရှိတယ်။ဒါကြောင့်မလို့ကိုထွက်လိုက်ပြီဆိုတာနဲ့ကိုရဲ့ဆွေမျိုးတွေဟလာကိုရဲ့ဟလာမိဘတွေအိမ်မှာသွားပြီးတော့မှပုန်းရှောင်လို့ရတဲ့အနေထားမဟုတ်ဘူး။ဒါကြောင့်မလို့ကျွန်တော်တို့ဒီစစ်ကောင်စီလက်လံမှတ်မိတဲ့နေရာကိုသွားနိုင်ဖို့လိုတယ်။အဲလိုသွားနိုင်ဖို့ကိုလက်ရှိမှာကူညီပေးနိုင်တာက NUG ပဲရှိပါတယ်။ဆိုတော့ NUG နေနဲ့ဌာနတစ်ခုကိုဖွင့်လှစ်ပြီးတော့မှဒီသူရဲ့ဒီတက်ဆိုင်ရာဒေတာကာကွယ်ရေးအဖွဲ့တွေအဲ့ EU အဖွဲ့ဒီဖွင့်နေတိုင်ပင်ပြီးတဲ့အခါမှာတင့်လျော်ကိုစီမံပြီးတော့လုပ်ပြီးမယ်ဆိုရင်ကျွန်တော်တို့အပြောင်းလဲအခြေအနေတစ်ခုဖြစ်လာပါလိမ့်မယ်တချို့လေဒီဘိုးကြီးတို့လို့ထွက်လာပြီးတော့မှ CDM လုပ်ဖို့ကကြာတော့လေမိသားစု
ကိစ္စလိုတခြားပေါ့နော်ဒီသူတို့အတွက်အခက်အခဲတွေရှိနေတယ်လို့ကျွန်တော်တို့ကြားသိရပါတယ်ဒါမှမဟုတ်လေသူတို့တွေကတက်ထဲမှာနေနေပေမဲ့ဒီပြည်သူတွေဘက်ကအများကြီးကူညီပေးနေတာတွေရှိတယ်လို့လည်းကျွန်တော်တို့ကြားရပါတယ်ဟိုအဲ့ဒါရောဟုတ်လားခင်ဗျအဲ့ဒါရောအမှန်ပဲဗျဒီတက်တွင်းကနေပြီးတော့မှဒီတည်င်းပေးတာတွေဟိုတော့ကအချက်လက်ပေးတာတွေတခါပြီးရင်ဒီတကယ်လို့များဒီလေးတွေစခဲ့မှာဆိုလို့ရှိရင်တို့ကပြည်သူနဲ့ပဲပေါင်းမယ်ဆိုတဲ့တည်င်းပေးဖို့ကျွန်တော်တို့အများကြီးရထားပါတယ်ခင်ဗျဟုတ်ကဲ့ဗျာနောက်ဆုံးအနေနဲ့ဗာများဖြစ်ဆက်ပြီးပြောလို့ပါသေးလဲခင်ဗျာအဓိကတော့ဗျာကျွန်တော်တို့တကယ်ဒီပွဲကိုအဆုံးဖြတ်ပေးနိုင်မှာကဒီပြည်သူတွေနဲ့ပြည်သူစစ်တားတွေဘယ်လောက်ဒီပူးပေါင်းနိုင်လဲဆိုတာကတကယ်အဆုံးဖြတ်ပဲအားလုံးလေးဆိုတော့ကျွန်တော်ဒီအင်အားသုံးသိန်းခွဲလောက်ရှိတဲ့စစ်တပ်နဲ့ပြည်သူနဲ့တိုက်လို့ဒီစစ်တပ်စစ်သားတွေလက်နက်မကင်တော့ဘူးဆိုရင်ကျွန်တော်တို့အလွယ်ကူနိုင်မှာပဲစစ်သားတွေဒီပြည်သူဘက်ကမှန်နေရယ်ဆိုအောင်လည်းသိတယ်ဒီစစ်ကောင်စီကမားနေရဆိုတော့လေဒီသူမလုံဆန်နိုင်သေးတဲ့အခြေအနေတစ်ခုစောင့်နေကြတာဆိုတော့အဲ့လိုအခြေအနေမျိုးမှာပြည်သူကလည်းစိတ်နာမှန်လေတခါပြီးရင်တို့လက်ရှိဒီပြည်သူ့ကွေတပ်ဖွဲ့တွေကိုလည်းတနိုင်ငံလုံးကဟလာအားပေးကြတယ်ထောက်ခံကြတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီနိုင်ငံမှာအများကြီးပြောင်းလဲဖြစ်ဖို့ရှိတယ်ဟုတ်ကဲ့အခုလို့ဖြစ်ကြပြီးတဲ့အတွက်ဘိုးကြီးညီတူတာကိုကျွန်တော်တို့မြန်မာနိုင်ငံကကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကမင်းမင်းပါခင်ဗျာ